အားလုံးမင်္ဂလာပါဒီနေ့တော့မိုးကအိုင်မိတ်ကပ်ပြင်ဆင်ချက်သားမှုပိုင်းလေးကိုပြပြမှာဖြစ်ပါတယ်အိုင်ရှရိုးချက်မယ်ဆိုတော့အရင်ဆုံးဒီအိုင်ရှရိုးလေးကတော်တော်လေးဈေးသက်သာပြီးတော့ quality လေးကောင်းလို့မသုံးဖြစ်နေတဲ့ Novo ရဲ့အိုင်ရှရိုးလေးဖြစ်တယ်ပေါ့နော်အဲ့တော့မိုးတို့အရင်ဆုံးအသားရောင်အဖျော့ရောင်လေးတစ်ခုကိုမျက်ခွန်းတစ်ခုလုံးပေါ်မှာချဲ့ပေးရပါမယ်ပြီးတော့လို့ရှိရင်တော့ပန်းနုရောင်လေးကိုမိုးခုချဲ့ပြသလိုမျိုးမျက်လုံးရဲ့ down zone ကနေစပြီးတော့ဟိုပြည့်ပြည့်လေးဖြစ်အောင်ချဲ့ပေးရမှာဖြစ်ပါတယ်အိုင်ရှဲဒိုးချက်တာက blending ကအဓိကဖြစ်တဲ့အတွက်မိုးတို့ brush နဲ့တေချာလေး blending လုပ်ပေးဖို့လိုအပ်ပါတယ်။ပြီးတော့လို့ရှိရင်မျက်လုံးကိုချဲတဲ့အခါမှာအောက်မျက်ခန်းလေးကိုချဲပေးဖို့လည်းမမေ့ပါနဲ့နော်။မျက်လုံးလေးလက်နေအောင်လို့ shimmer color လေးတစ်ခုကိုယူပြီးတော့မျက်ခွန်းအရှိပိုင်းတစ်ခုလုံးကိုလက်ကလေးနဲ့ပဲတေချာလေးဖြတ်ပြီးတော့ထည့်ပေးလိုက်မယ်။ပြီးတော့တော့ဒီထက်ပိုပြီးတော့ glitter bag နည်းနည်းရောက်တဲ့ပိုလက်တဲ့ color လေးကိုယူပြီးတော့မိုးကမျက်ခွန်းအပေါ်လေးကိုထည့်ပေးပါတယ်။ဒီလိုလှုပ်ချင်အဖြစ်မျက်လုံးလေးကမျက်ခွန်းတစ်ခုလုံးပေါ်တော့ရေဆိုနေတဲ့ပုံစံလေးဖြစ်နေရလို့ခံစားရတဲ့အတွက်မိုးကဒီလိုနီလာလေးကိုသုံးပြီးတော့ eyeshadow လေးပြင်တာဖြစ်ပါတယ်။ကဲအရှိုးဒီလိုလေးချင်မယ်ဆိုလို့ရှိရင်တဘာကြည့်ရတဲ့အလှမှာဖြစ်ပြီးတော့ခက်လည်းမခက်တဲ့အတွက်အားလုံးပဲလိုက်ပြင်ရတာလွယ်ကူမယ်လို့ထင်ပါတယ်။ eyeliner ဆွဲတဲ့အခါမှာတော့မောရိုးမသွားအောင်လို့ eyeliner ကိုအနက်မသုံးမနဲ့ Novo ကနေကြီးနေအောင်ပုံစံလေးမျိုးသုံးထားတယ်။ပြီးတော့လို့ရှိရင် eyeliner ဆွဲတဲ့အခါမှာ wings eyeliner ဆွဲရင်ဒီtick လေးရပါတော့အနောက်ဘက်လေးကခြုံနေဖို့လိုအပ်တာဖြစ်တဲ့အတွက်ဒီလို soft brown tight လေးနဲ့ဆွဲတာကပို့ပြီးရောမြင်မြင်စင်လဲဆွဲလို့ရတယ်။ပို့ပြီးရောကိုလိုချင်တဲ့ wings ကိုလည်းတိတိကျကျရမှာဖြစ်ပါတယ်။ကိုကတော့ဒီလို color liner လေးတွေကိုတော်တော်သဘောကျတယ်ပြီးတော့ရှင်တော့မျက်လုံးလေးအသက်ဝင်သွားအောင် mascara လေးနည်းနည်းကော့ပေးလိုက်ပါတော့ Okay တက်လက်စားရဲပါနီပါချိန်လိုက်မယ်အဲ့တော့မို့ကပါနီကို goddess ရဲ့ cream blusher လေးကိုတုံးထားတယ်အယောင်ထွက်အကောင်းတာဖြစ်တဲ့အတွက်နည်းနည်းလေးစီပဲတုံးပြီးရောဖော်လေးနဲ့ပုတ်ပြီးရော blending လုပ်ပေးပါဒီ color လေးကမို့လို့ဒီမျက်နှာပေါ်မှာပေါ့နော်ရှက်သွေးဖြာနေတဲ့ပုံစံလေးဖြစ်တဲ့အတွက်မို့ဒီ color အယောင်လေးကိုတော်တော်သဘောကျတယ်ဒါကြောင့်မို့လို့မို့တုံးပြတာပါကဲဒါဆိုမျက်နှာက color လေးနဲ့တော်တော်လေးတော့အယောင်စုံပြီးတော့အဆင်ပြေလာပြီလို့ထင်တယ်နော်ပြီးရင်မိုးကလက်သေးမလှလို့ရှိရင်လောကမနေတတ်တဲ့သူပါဒါကြောင့်မို့လို့မိုးရဲ့ဒုံးတိဖြစ်နေတဲ့ original လက်သေးကိုလက်သေးအတူလေးကမှာဖြစ်ပါတယ်လက်သေးတူကတော့မိုးကတ်နေကြ nylon less ကလက်သေးတူလေးကိုသုံးပြီးရောလက်သေးတူလှလှလေးကတ်လိုက်ပါမယ်ရှင်အခု nylon less မှာဆိုလို့ရှိရင် 2000 ဘိုးဝယ်ရင် 2000 discount 4000 ဘိုးဝယ်ရင် 4000 discount 6000 ဘိုးဝယ်ရင် 6000 discount နဲ့အာ 6000 အများဆုံး discount ရမယ် promotion plan လည်းရှိနေတာဖြစ်တဲ့အတွက်သဘောကျရဆိုလို့ရှိရင်တော့အမြန်ဆုံးတောက်ဝထားဖို့အတွက်ဒီကနေ့ကြောင့်ဝင်ပြစီနော်ကဲဒါဆိုလို့ရှိရင်တော့ lift sessions တွေနဲ့နှက်ခန်းနေဆိုတဲ့ video လေးကိုနောက်တစ်ခေါက်တင်ပြီးမှာဖြစ်ပါတယ်အဲ့တော့မူရဲ့ video လေးတွေကိုဆက်လက်ဆောင်မြှောက်ပေးပါအောင်ရှင်